hello အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကောင်းထက်ပဲဖြစ်ပါတယ် okay ဒီနေ့ဗီဒီယိုမှာတော့ကျွန်တော်အနေနဲ့ပေါ့နော်ဒီကျွန်တော်တို့တွေFacebook page တွေကိုဖြစ်ချင်တဲ့မိတ်ဆွေတငယ်ချင်းညီကိုမောင်နှမတွေ beginner တွေအတွက်ကျွန်တော်ကဒီနေ့မှာလာပြီးတော့မျှဝေပေးတော့မှာဖြစ်ပါတယ်ဗျာ okay Facebook page ကိုကျွန်တော်တို့ဘယ်လိုဖြစ်မလဲလောလောလေးပါဒါကပေါ့နော်ဒါပေမဲ့မတည်တဲ့ညီကိုမောင်နှမတွေအတွက်အရန်ကိုခက်ခဲနေပါတယ်။ Okay ဒါကြောင့်မို့ကျွန်တော်ကပေါ့နော်တငယ်ချင်းတို့ဖြစ်နေတဲ့ပြဿနာကိုကျွန်တော်ကဖြေရှင်းပေးတာပဲဖြစ်ပါတယ်ဗျ။ Okay တည်တဲ့ဆရာကြီးတွေတန်ပေါင်းများစွာရှိတယ်လို့မတည်တဲ့ညီကိုမောင်နှမမိတ်ဆွေတငယ်ချင်းတွေလည်းတန်ပေါင်းများစွာရှိနေပါတယ်။ Okay ဒါကြောင့်မို့ကျွန်တော်ကဒီနေ့မှာပေါ့နော်ဒီဗီဒီယိုကိုကြည့်နေတဲ့သူကပေါ့နော်ကျွန်တော်ရဲ့ Facebook page ကိုဘယ်လိုဖြစ်ရမလဲဆိုတာမသိတဲ့သူပဲလို့ကျွန်တော်အနေနဲ့ယူဆပါတယ်။ Okay ဒါဆိုလို့ရှိရင်ကြည့်နေတဲ့ညီအကိုမောင်နှမမိတ်ဆွေတငယ်ချင်းကိုပြောချင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါလွယ်လွယ်လေးပါတခြားသူကိုလည်းပြန်လည်မျှဝေပေးဖို့ကျွန်တော်အနေနဲ့ပြောပြစေဗျာ။ Okay အဲ့ဆိုလို့ရှိရင်တငယ်ချင်းလိုမျိုးပြဿနာဖြစ်နေတဲ့အခါကြလို့ရှိရင်သူ့အနေနဲ့ပေါ့နော်အလွယ်တကူဖြေရှင်းနိုင်မှာဖြစ်ပါတယ်မိတ်ဆွေတငယ်ချင်းဒီဗီဒီယိုကိုကြည့်နေတယ်ပေါ့နော်ရုပ်ချောချောအကိုကြီးအမကြီးတငယ်ချင်းတို့အနေနဲ့လည်းကုသိုလ်ရပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့တွားကြည့်လိုက်ကြရအောင်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ဒီ setting လေးတွေးလာမသိဘူးဗျ။ Okay ဒီ setting လေးကိုဝယ်လိုက်ပါပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ GENERAN general ဆိုတာတွေးလာမသိဘူးเนาะအဲ့ဒီ general လေးကိုနှိပ်လိုက်ပါခဏလေးစောင့်ပေးပါဗျ။ Okay နှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီမှာ pin page နောက်ပြီးကြရင်ကျွန်တော်တို့အနေနဲ့ဒီအောင်နားလေးကိုဆွဲလိုက်ပါ။အော်ဟောဒီမှာ remove page ဆိုတာတွေ့ပါလိမ့်မယ်။ Okay remove page မှာဆိုရင်ပါပြီးတော့ကျွန်တော်တို့ရဲ့ပေါ့နော်ဒီ remove page မှာဆိုလို့ရှိရင်ကျွန်တော်တို့တွေဘာလိုမျိုး 3 page ရေးထားလဲဆိုတော့ကျွန်တော်တွေ when you click delete it will be unpublished immediately in only admin can see that ဘောနော်ဒီတာကတော့ကျွန်တော်တို့တွေ when you click delete ကျွန်တော်တို့တွေ delete ခလုတ်တစ်ခုကိုတစ်ခါတည်းနှိပ်ထားနဲ့ကျွန်တော်တို့ရဲ့ page က publish ကတည်းနေပြီးတော့မှချက်ချင်းကျွန်တော်တို့ကိုယ်တိုင်ပဲမြင်ရသွားပါလိမ့်မယ် you will have 40 days to restore in it in case you change your mind okay ဒါဆိုလို့ရှိရင်ကျွန်တော်တို့က14ရက်မပြည့်မရှင်းပေါ့နော်14ရက်မပြည့်ခင်မှာကျွန်တော်တို့ရဲ့စိတ်ကိုပြန်လဲပြောင်းပြီးတော့မှကျွန်တော်တို့ရဲ့ page ကိုပြန်ယူလို့ရပါတယ်ဆိုတဲ့အကြောင်းပဲပြောပါတယ် you page will be permanently delete ဆိုတာကျွန်တော်တို့တွေပေါ့နော်ဒီကျွန်တော်တို့ရဲ့ page ကရှင်းရှင်းဆိုသလိုပြတ်သွားပါလိမ့်မယ်ရှင်းရှင်းဆိုသလိုပြန်ပြီးတော့မှကျွန်တော်တို့အနေနဲ့ပြန်ပြီးတော့ရပါလိမ့်မယ်လို့ဆိုလိုတာပဲဖြစ်ပါတယ်Okay ဒီအကြောင်းအရာကိုလည်းနားလည်ပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကိုကဒီ page ကိုလုံးဝမလို့ကျွန်တော်ဆိုရင်တော့ delete ဆိုတဲ့ဒီပေါ့နော် delete ကောင်းထက် YouTube ဆိုတဲ့ delete ကိုနှိပ်လိုက်ပါ Okay အဲ့ဆိုရင်တော့ဒေတာပေါက်ပြတ်သွားမှာပါအားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးက beginner တွေအတွက်ပဲဖြစ်ပါတယ် Okay ကြည့်ရှုပေးတဲ့အတွက်အလုံးကိုမှကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုပေါ့နော် like လေးပေးပြီးတော့မှ comment မှာတစ်ခုခုရေးခဲ့ပေးပါအောင်ဗျBye bye นะ